တင်ကန်းစာမှာကျွန်တော်ဒီ view view ပေါ့နော် view view ကိုကျွန်တော်ဘယ်လိုအသုံးချမလဲဆိုတာပြောပါမယ်နောက်တစ်ခုကကျွန်တော်ဒီလက်ကကင်နာတဲ့ mouse ကို left click တွေ right click တွေ mouse wheel ကိုကျွန်တော်ဘယ်လိုအသုံးချမလဲဆိုတော့ရှင်းပြပေးပါမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီ view view ပေါ့နော် view view ကိုအသုံးပြုဖို့အတွက်ကျွန်တော် 3D model တခုရှိရပါမယ်အဲ့တော့ဒါ example အနေနဲ့ကျွန်တော် plane တခုရွေးပြီးတော့ 2D sketch ရာလေးနှိပ်လိုက်နှိပ်လိုက်မယ်နော်နှိပ်ပြီးတော့ဒါကျွန်တော် example အနေနဲ့အလွယ်ပဲဆွဲလိုက်ပါမယ်နော် rectangle တခုဆွဲမယ်ပြီး finish sketch လုပ်ပြီးတော့ 3D model တဲ့ကပထမဆုံး command extrude ကိုယူပြီးတော့အမှန်ကြီးလေးနှိပ်လိုက်မယ်နော်ဒါအလွယ်ဆွဲလိုက်တာ 3D object ကိုဆောဟုတ်ပြီကျွန်တော်ဒီမှာbackground ကစင်ပြတာတခုခုကြောင်းလိုက်ပါနော်ကိုထားနေတာတခုထားလိုက် background object နဲ့ 3D model object ကနည်းနည်းရောနေမှာဆက်တော့ soft lights dust sky ဆိုရယ်မဲအောင်နော်ဒါအရရှင်းပါတယ်ဒါလည်းမဆုံးနော်ဒါလည်း warehouse ကတခြားအများကြီးရှိသေးတယ်ကျွန်တော် setting နဲ့ဝင်လိုက်နောက်ဒါကြောင့် background နဲ့ပတ်သက်တဲ့ဟိုမှာလက်ချမှာတစ်ချက်နောက်လက်ချမှာတစ်ချက်လေးပြန်လေးလာပြန်ကြည့်ပြီနော်ဆိုတော့ dust sky မဲ့ထားလိုက်ပြီနော်နဲ့နောက်က background အမဲကိုပဲထားလိုက်မယ်ဒီမှာကျွန်တော် reflection shadow ဖွင့်ထားတယ်နော် or shadow လောက်ထား reflection ဖွင့်ထားမယ်နောက်ဒါဆိုရင်အောက်မှာတော့ reflection ပြန်တယ်ဆိုတော့အဓိကတော့ကျွန်တော်ဒီမှာ view view ဘယ်လိုသုံးလဲဆိုတော့ပြောပြစင်လို့ပါနော် view view ကကျွန်တော်ဒါက isometric view ကိုအတိအကျလုပ်ခြင်းနဲ့ဆိုရင်ဒီ view view မှာပါတယ်ဒီ down လေးမှာပါတယ် home ဆိုတဲ့အိမ်ပုံစံလေးကိုနှိပ်ပြလိုက်နော်ဒါဆိုရင်သူကဒီ object က fitting ဖြစ်သွားလိမ့်မယ်ဒါလိုမျိုးကျတော့အကြီးဖြစ်နေတဲ့အခါမျိုးမှာနှိပ်ပေးလိုက်တော့ object က isometric view ပုံစံနဲ့ fitting ပုံစံကြာသွားလိမ့်မယ်။ object ကအရင်သေးနေတာမျိုးဒါမှမဟုတ်တခြားနေရာဘယ်နေရာရောက်မှမသိနေတာမျိုးအဲ့လိုအခါမျိုးမှာကျွန်တော်ဒါလေးကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့သူအလေကောင်တဲတဲ့ကို isometric view အနေထားအောင်ရသွားလိမ့်မယ်။အဲ့ဒါကိုကျွန်တော်က top view ကနေမြင်နေတယ်ဆိုရင်ဒါကိုနှိပ်လိုက်ပါ။ဒါဆိုရင် top view ပါနော်။ top view ကိုမှကျွန်တော်တို့ down လိုက်လားအလျားလိုက်လို့ခြင်းနဲ့ဆိုရင်ဒီပြားလေးနှစ်ခုရှိရဲဒါကြတော့ပတ်ပတ်လည်လည်လို့ရတယ် top view အနေထားအောင်မှအလျားလိုက်ထောင်လိုက်ကြောင်းမြန်အတဲဆိုပြီးတော့ကျွန်တော်ပြန်ပြီးတော့ steering လည်းသလိုပြန်လည်လို့ရတယ် isometric ထားခြင်းဒီ home ကိုပြန်သွားနောက်တစ်ခုကကျွန်တော်တို့ဒီမှာဒါ top view ပေါ့နော်ဒါ right view right view ကနေအတဲမြင်ခြင်းတယ်ဆိုရင်ဒါလေးကိုကျွန်တော်နှိပ်လိုက်ဒါဆိုရင် right view ဖြစ်သွားတယ် right view မှာလည်းအလိုပဲကျွန်တော်တို့လည်လို့ရတယ်ပေါ့နော် right view တဲ့တဲ့ကနေဟိုမှာဘေးတိုက်တစ်စောင်းအတဲကြောင်မြန်စသည်ပြန်လှည့်လို့ရတယ်ပုံမှန်နေထားတိုင်းထားခြင်းနဲ့ဆိုရင်ဟုတ်ကိုပြန်နေလိုက်ဒါကျွန်တော် view view ပေါ့နော် view view ကိုအသုံးပြုနေနောက်တစ်ခုကဒီမှာ hand wedge တခုရှိသေးတယ်ဒါလေးကိုနှိပ်ထားလိုက်နှိပ်ပြီးတော့ object ကိုလိုသလိုကန်ပြီးတော့ဆွဲလို့ရတယ်နော်ဒါလေးကိုပြန်နှိပ်လိုက်ပုံမှန်တိုင်းပြန်ဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ကဒီမှာဒီ object လုပ်တဲ့ဟာလည်းရှိရဲ့ဇွန်အချုံချဲလုပ်တာလည်းရှိရဲ့ဒါရီကိုမသုံးမဲနဲ့ကျွန်တော်တို့ mouse ကိုတိုက်ရိုက်သုံးလို့ရတယ်အဲ့တော့ zoom အချုံချဲလောက်တာကျွန်တော်တို့ mouse ပိန်းလုံးရှေ့တိုးနောက်ဆုပ်ပြီးတော့ zoom အချုံချဲလောက်တယ်ပေါ့နော်ခုလိုကျွန်နေ zoom ရအောင်အချုံချဲလောက်လို့ရတယ်နောက်ပြီးတော့ object ကိုကင်ပြီးတော့ဒီလိုခုလိုကျွန်နေနေရာကိုထားမယ်ဆိုရင်ကျွန်တော်တို့ mouse ပိန်းလုံးကိုအလဲကောင်မှာရှိတဲ့ mouse ပိန်းလုံးကိုကျွန်တော်တို့ဖိနှိပ်ပြီးတော့ဒီလိုမျိုးရွှေ့လို့ရပါတယ်ခုလိုတဲ့အနေထားကိုရွှေ့လို့ရပါတယ် zoom အချုံချဲလောက်မယ်ဆိုရင်တော့ mouse ပိန်းလုံးကိုချောင်းချဲလုပ်ပြီးပါဒါကကျွန်တော် mouse wheel ကိုတောင်းတော့အကဲကျွန်တော်လဲရင်နေဆိုရင်ဘယ်လိုလုပ်မလဲဒါမျိုးပေါ့နော်ဒါမျိုးလှည့်ရှင်တယ်ကိုကြည့်ရှင်တဲ့အနေထားဘက်ပေါင်းဆောင်ဒီလိုမျိုးလှည့်ပြီးကြည့်ရှင်နေဆိုရင်တော့ view view နဲ့တုံးလာတာအဆင်မပြေပါဘူးအဲ့တော့ဘာလုပ်မလဲဆိုရင်ကျွန်တော်ဒီ keyboard မှာပါတဲ့ shift click ပေါ့နော် cap lock ရဲ့အောက်မှာရှိတယ် z ရဲ့ z
clone ရဲ့အရှိမရှိရဲ့ shift clone နဲ့ mouse ဘိန်းလုံးနဲ့နှစ်ခုတွဲပြီးတော့ဒီလိုမျိုးလှည့်လို့ရပါတယ်နော် shift clone နဲ့ shift shift clone နဲ့ mouse ဘိန်းလုံးနဲ့နှစ်ခုလုံးကိုအပြိုင်ကျွန်တော်တို့ဖိထားပြီးတော့ mouse ကိုကိုလိုချင်တယ်လို့ရွှေ့ပေးပါဒါဆိုရင် 3D view ကိုကိုလိုချင်တဲ့နေရာကနေကြည့်ချင်တဲ့နေရာကနေလှည့်ပတ်ပြီးတော့ကြည့်လို့ရပါတယ်ပုံမှန်တိုင်းပြန်ပြီးတော့ isometric view တိုင်းပြန်ထားခြင်းနဲ့ဆိုရင်တော့ဒီ view ကျူကဒီ home icon လေးကိုနှိပ်ပြီးလို့ရပါတယ်เนาะ okay ဟုတ်ပြီနောက်တစ်ခုကကျွန်တော် left click နဲ့ right click left click ကကျတော့ကျွန်တော် object တစ်ခုကို selection ပေးတာပဲဖြစ်ဖြစ်မျက်နှာပြင်တစ်ခုကို selection ပေးတာပဲဖြစ်ဖြစ်ပေါ့เนาะဒါမှမဟုတ်ဒီ object တစ်ခုလုံးကို selection ပေးတာပဲဖြစ်ဖြစ်ပေါ့เนาะ control ဖိပြီးတော့ select ပေးမယ်ဆိုရင်တစ်ခုချင်းစီကို select ပေးမယ်ဆိုရင်မျက်နှာပြင်တစ်ခုချင်းစီကို left click နဲ့ပြီးတော့ select ပေးလို့ရပါတယ်အကြိမ်ကျွန်တော်တို့မျက်နှာပြင်အားလုံးကို select ပေးမယ်ဆိုရင်ကျွန်တော် control click ကိုဖိနှိပ်ထားပြီးတော့တစ်ခုချင်းစီလိုက်ပြီးတော့ select လုပ်ရပါတယ်ဒါမျိုးပေါ့နော် control click ကိုကျွန်တော်လွတ်လိုက် control click ကိုလွတ်ပြီးတော့ select လုပ်မယ်ဆိုရင်တော့အပြင်ဘက်ကိုခြာပြီးတော့ click တစ်ချက်နှိပ်မယ်ဆိုရင်တော့ escape နှိပ်လိုက်တာနဲ့အတူတူပါပဲနော်အဲ့တော့ select လုပ်ထားတယ်ပြန်ပြီးတော့ဒီ select လုပ်ခြင်းနဲ့ဆိုရင်ကျွန်တော်ဒီဘက်မှာကလေးမနေပါနဲ့အပြင်ဘက်မှာကလေးချပါနော်ဒါဆိုရင်ဒီ select ဒီ select ဖြစ်သွားတယ်ပေါ့နောက်တစ်ခုကကျွန်တော်တို့ဒီ icon တွေကိုကောက်တဲ့အခါမှာလဲကျွန်တော် left click ကိုသုံးပါတယ်အဲ့တော့ right click ကကျွန်တော် option တွေဆိုတော့ကျွန်တော်မျက်နှာပြင်တစ်ခုကို select မှတ်လိုက်တယ် right click ထောက်လိုက်ဒါဆိုရင်အဲ့ဒီဟာနဲ့ပတ်သက်တဲ့ကျွန်တော် option တွေကြာလာပါတယ်အဲ့တော့right click ဒီများသောအပြင်ကျွန်တော် properties တွေ option တွေကိုလောက်တဲ့အခါမှာခေါ်တဲ့အခါမှာကျွန်တော် right click ကိုအသုံးရတာဖြစ်ပါတယ် left click ကကျွန်တော် object တွေကို selection ကောက်တဲ့အခါမှာ command တွေကို selection ကောက်တဲ့အခါမှာ tools တွေကို selection ကောက်တဲ့အခါမှာအဓိကသုံးပါတယ်နော်ဆိုတော့ဒီ x y player ကို select လုပ်ချင်တယ်ဆိုရင် left click ကိုနှိပ်ပါသူ့ရဲ့ properties ကိုကျွန်တော်လုပ်ချင်တယ်ဆိုရင် right click ကိုနှိပ်ပါဒါဆိုရင် properties တွေကြာလာပါလိမ့်မယ် copy လောက်တာပဲဖြစ်ဖြစ် mesh လောက်တာပဲဖြစ်ဖြစ် visibility high show ပေါ့နော်visibility ကိုနှိပ်လိုက်ပလိန်ကပေါ်လာတယ်ပြန်ပြီးတော့ပိတ်ရှင်တယ်ပလိန်ကိုပြန်ပြီးတော့ hidden ပြန်လုပ်ရှင်တယ်ဆိုရင် slash right click left click နဲ့ slash မယ် right click နဲ့သူရဲ့ option properties တွေကိုခေါ်ပြီးတော့ visibility ကိုအမှန်ချင်းဖြုတ်မယ်စသဖြင့်ပေါ့နော်ဒီလိုနေရာမျိုးမှာကျွန်တော်တို့သုံးပါတယ်အဲ့တော့ right click တွေ left click တွေကျွန်တော် zone အချုံချက်လုပ်တဲ့အခါမှာအခက်အခဲရှိတယ်ဆိုရင်ဒီမှာရှိတဲ့ navigating tool တွေတခုချင်းတွေကိုခေါ်ပြီးတော့တုံးလို့လည်းရပါတယ် view ထဲမှာရှိပါတယ် view ထဲကကျွန်တော် pan ဆိုရင်ကျွန်တော်ကင်ပြီးတော့ object ကိုနေရာရွှေ့တာဖြစ်ပါတယ် orbit ကကျတော့ကျွန်တော်တို့ကစနလို shift clone နဲ့ mouse ဘိန်းလုံးနဲ့ကိုကင်ပြီးတော့မလုပ်မလှည့်ကြအောင်ဆိုရင်ကျွန်တော် orbit ကိုနှိပ်ပြီးတော့ left click တစ်ခုတည်းနှိပ်ပြီးတော့ကျွန်တော်တို့ဒီလိုလှည့်လို့ရပါတယ်ပြီးရင်ဒီက orbit ကိုပြန်ပြီးတော့နှိပ်ပေးပါကန်ဆယ်ပြန်လုပ်လိုက်တာပေါ့နော်တနည်းအားဖြင့် escape လောက်တာနဲ့အတူတူပါပဲဒါကကျတော့ zone on zone plus minus နဲ့ဒါကကျတော့ zone ကို left click ကိုဖိပြီးအပေါ်သွားမယ်ဆိုရင် zone ခြုံလိုက်တာဖိပြီးတော့အောက်ကိုလာမယ်ဆိုရင်ချဲ့လိုက်တာဖြစ်ပါတယ် zone on ကကျတော့ fitting ကြအောင်လောက်တာဖြစ်ပါတယ်နောက်တစ်ခုက home view ကကျတော့ isometric view လောက်တာဖြစ်ပါတယ်ဒီမှာရှိတဲ့ view ကြီးကိုမသုံးမဲနဲ့ဒီ navigating tools တွေကိုသုံးလို့လည်းရပါတယ်။နောက်ဒါကျွန်တော်တို့ view ကြီးတနည်းအားဖြင့် navigation tool တွေကိုဘယ်လိုသုံးလဲ။ကျွန်တော် mouse ကိုဘယ်လို control လုပ်တယ်ဆိုတာကိုပြောပြတာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော် design ဆွဲတဲ့အခါမှာ project တွေလုပ်တဲ့အခါမှာဒါတွေသိထားမှကျွန်တော်အများကြီးအသုံးချလို့ရမှာဖြစ်ပါတယ်။